ဒီကနေ့အတွက်သတင်းချင်းချက်ကိုတင်ပြပေးပါမယ်။ American Basketball အကျော်မော် Kobe Bryant ဟာတနင်္ဂနွေနေ့ကရဟတ်ယင်ပြကြတည်ဆုံးခဲ့တဲ့အတွက်ကမ္ဘာတဝန်းသူ့ရဲ့ပရိသတ်တွေစိတ်ထိခိုက်ဝမ်းနည်းစကားဆိုနေပါတယ်။ Los Angeles မြို့ပြင်နာဂါ Calabasas မြို့မှာရဟတ်ယင်ပြကြမှုအတွင်းအသက်41နှစ်အရွယ် Kobe Bryant သူ့ရဲ့73နှစ်အရွယ်သမီးဂျီယာနာတို့အပါအဝင်ရဟတ်ယင်ပေါ်ပါသူ6ယောက်စလုံးတည်ဆုံးခဲ့ပါတယ်။သူ့သမီးရဲ့ Basketball ပွဲကိုအသွာမှရဟတ်ယင်ပြကြခဲ့တာဖြစ်ပါတယ်။တရုတ်ဝန်ကြီးချုပ်လီခေချန်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေအဆိုးဆုံးဖြစ်နေတဲ့ဝူဟန်မြို့ကိုဒီကနေ့တနင်္လာနေ့မှာသွားရောက်ပြီးတော့ရောဂါထိန်းချုပ်ရေးဆောင်ရွက်ချက်တွေကိုစစ်ဆေးခဲ့ပါတယ်။အခုဆိုရင်ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူဟာ82ဦးရှိပါပြီ။ဗိုင်းရပ်စ်မပြန့်အောင်တားဆီးတဲ့အနေနဲ့အဲ့ဒီမြို့မှာရှိတဲ့လူတွေနဲ့မြို့အတော်များများမှာရှိတဲ့လူတွေကိုတရုတ်အစိုးရကသွာလာမှုတွေကိုကန့်သတ်ထားပါတယ်။မြန်မာနိုင်ငံမှာရခိုင်ပြည်နယ်အခြေအနေနဲ့ပတ်သက်လို့ကြားပြတ်ဆောင်ရွက်ရမယ့်အချက်တွေကို ICJ နိုင်ငံတကာတရားရုံးကချမှတ်ခဲ့တဲ့အတိုင်းမြန်မာကအပြည့်အဝလိုက်နာလှုပ်ဆောင်မှုမျှော်လင့်တယ်လို့မြန်မာနိုင်ငံတွင်းမှာရှိတဲ့ EU ဥရောပသမဂ္ဂကပြောလိုက်ပါတယ်။မြန်မာစစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့တွေကကျူးလွန်ခဲ့တဲ့အကြမ်းဖက်မှုတွေရဲ့ပြင်းထန်မှုနဲ့အတိုင်းအတာကြီးမားတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့အင်အားအလွန်ကျွံအသုံးပြုမှုတွေကို ICJ ကအသိအမှတ်ပြုတဲ့အပေါ်မှာလည်း EU ကကြိုးဆိုတယ်လို့ဖော်ပြထားပါတယ်။သတင်းချင်းချက်ကိုတင်ပြခဲ့တာပါရှင်။